နံပါတ်2တကြရန်ဆိုတာတမေယာယောမဒီတိချာချာလေ့ကျင့်ပြီးခါမှာတခြားနေရာကြီးမိမိမိယူပြီးခြေရပြီးရပြန်ရရှိရလို့ရခံရတဲ့အတန်းမျိုးဗျာဟောဒါလေးတော့ကြက်ထားဟေးမင်းတို့ဒီနေ့တိုးလိမ့်မယ်တင်ဟေးတို့ရင်တော့အောင်ရပါကွာမင်းတို့မတို့ရင်တော့လဲကြကြအောင်ဟေးဆိုကြတော့အဲ့လိုမဟုတ်ပါဘူးပြန်တော့ဒီရင်တို့မတို့ရင်နေနေရာမှာမိတခုကြကြနေတာနေရအောင်လက်လာပြီးလက်ပြန်ပြီးရင်လောက်ဖြစ်တော့တာပါဗျာကြရဟာလားဟာနံပါတ်1မှာမေးတော့ခါခွေးဝဲကြမှာဗရာဏကောက်ပါတဲ့ဗရာဏကောက်ရကတ္တဗုဒ္ဓတရားနေအနုတ္တန်နေထွက်ပါတဲ့ထွက်ပါတဲ့ခတ်သိမ်းဝဲကြဘုဒ္ဓညနဲ့ဗရာဏကရိယာရှင်မြဲတာလေဝဲကြအားလုံးမှာဗရာဏကရိယာရှိရပါတယ်ဝဲကြဥက္ကဋ္ဌလို့ခေါ်ဆိုရတဲ့ဗရာဏကရိယာရှိရတယ်ဗရဏဂရိယာရှိတော့ယာဝဓမ္မဝိနယောတိဋ္ဌတိကရိယာတဘုဒါဝနတိတသတ္ထုကမေဝပါဝဒနာဟောတိဟောတိတဘုအကရိယာကနှစ်ပုဒ်ဖြစ်နေပါရောဗျာဝါကြဥက္ကဋ္ဌတိဋ္ဌတိနေဟောတိဝါကြဥက္ကဋ္ဌရွေးရတော့မှာဗျာကရိယာနှစ်ပုတ်ဖြစ်နေလို့ဗျာကရိယာနှစ်ပုတ်ဖြစ်နေလို့ဗရဏဆိုတာကလည်းဩဝဋ္ဌဆိုလည်းတယောက်ပဲလုံးရမှာဗျာနှစ်ယောက်မလုံးရဘူးဗျာအဲ့တော့ဘယ်လိုလုပ်တော့မလဲဆိုရာဝကအဲ့ဒါအာနိယမလို့ခေါ်တယ်ဒါဝစပ်ပြဝဲကြောင်းနိယမလို့ခေါ်တယ်နော်ယအာနိယတာနိယမပဒာနာနိယမသကယပါတဲ့အာနိယရဲ့တပါတဲ့နိယရဲ့လို့နှမျိုးရှိရမှာဗရဏကောက်တော့နိယဖက်မှာနိယမဖက်မှာသာကောက်ပါအာနိယမမပြတ်ထမ်းပါဘူးစကားလည်းမဆုံးသေးပါဘူးအာနိယမမှာဗရဏမကောက်ရဘူးယအာနိယတာနိယမပဒနာနိယမသကယတနှစ်ဖြာစုံလင်ယတမလိုရင်ကယတနှစ်ခုဟာနိယမနိယမနှစ်ခုစုံတဲ့နေရာမှာရဏကောက်တော့တဖက်မှာနိယမဖက်မှာကောက်ရမယ်လိုရင်ဆိုတာဗရဏဆိုတာယတ္တနှပြာဆုံးလင်ယာတ္တမလိုရင်ကောယအာနိယတာနိယမပရဏာနိယမသာကောယတ္တနှပြာဆုံးလင်ယာတ္တမလိုရင်ကောနိယဆိုတာနိယမှာသဘာဝပြောတာသဘာဝဆိုတာသွားလို့သွားခြင်းအရှင်အလားစီကံစနစ်နိယမဆိုစီကံစနစ်ပါဝါဆိုစီကံစနစ်အဲအောင်ကောက်ပုံစီကံစနစ်ပဲနေရာပဲဖြစ်ဖြစ်အာနိယမနဲ့နေယမနှစ်ခုတွဲပါလာလို့ရှိရင်နေယမဖက်မှာကြည့်တယ်ဗရဏကောက်ရအာနိယမအာနိယမဖက်မှာကောက်ရဘူးဒါဆိုရင်နေယမဖက်ကဟောတိကိုပဲကောက်ရမှာတေးကြသွားတယ်ပေါ့ဗျာအဲ့ဒီလာစာရယာနိယတာနိယမဗဇာနာမိယမာလာကယာဒနပြာသုံညာတမလူရိကောယာနိယတာနိယမဗဇာနာမိယမာလာကယာဒနပြာသုံညာတမလူရိကောယာနိယတာနိယမဗဇာနာမိယမာလာကยาตะนะพยาสงยาตะมาโลเองก็อ๋อဟုတ်တယ်ဒါစီကံစနစ်ကိုပြောတာပဲဟုတ်လားဆာကြရဟာစီကံစနစ်နဲ့သွားရမယ်
နေ့စနေနဲ့တွားရမယ်အတန်းကိုကဟုတ်လားနေ့စနေနဲ့တွားရတယ်တရားကြီးတဲ့ဒိုးကြီးတို့လာကမှပုံရတဲ့အတန်းမျိုးမဟုတ်ဘူးတက်ထားတာကဟိုးရှေ့ဆုံးကတက်ထားတယ်ဇာမေဘကမေးတာကဟိုးနောက်ပြသွားမေးတယ်မေးပသိကိစ္စမရှိဘူးကွာနေ့စနေကိုကင်ပြီးတော့ပြင်ပါနေ့စနေရထားတဲ့ပုဂ္ဂိုလ်နောက်ပြကြသွားမေးလို့လည်းဘာမှအားငယ်ခြင်းမရှိဘူးဘာမှတက်ထားရရဲ့ရှည်လုံးကမေးတော့နောက်ပြသွားမေးကွာဒုက္ခပါပဲကွာဒုက္ခပါပဲမလုပ်ပါနဲ့ဒုက္ခမကြီးရပါလားလက်ခမောင်းခတ်ကျုံဝါထားတက်တဲ့နေရာကမေးဟိတ်ငါအကုန်ဖြေတတ်တယ်ဖြေတတ်အောင်ကဒီနေရာရာကြကြနနစနစ်ကြကြလေ့ကျင့်ထားပြီးပြီတက်တဲ့နေရာကမေးပါသင်ခေါ်သည်ဟာတကယ်ဟုတ်လားဟုတ်တယ်ဟုတ်တယ်ဟဲ့ဒီတကဝါမီယာနမီယာမာဗရာနာမီယာမာကာဒါရနရာဆုံယာဗမလိုရင်းတော်ဝါမီယာနမီယာမာဗရာနာမီယာမာကာဒါရနရာဆုံယာဗမလိုရင်းတော်ဒါနိယဒါနိယမာဗရာနာဒီယမာနာကောသာဒနာကြာသုံးရာတမဘုရင်တော်အေးခခွေးမှာတိဋ္ဌတိဟောတိတော့ကရိယာနှစ်ပုတ်ပါနေတော့စီကံပုံလေးနဲ့ရေးချက်လိုက်တာဗျာရှိကနေတဲ့တိဋ္ဌတိကဥက္ကဋ္ဌလောက်ခွင့်မရတော့ဘူးဗျာနောက်ကနေဟောတိယဒါဝနဲ့ပုံခတ်ကန့်သတ်ထားတာဖြစ်တဲ့ကြောင့်သူ့ပဲဝကြဥက္ကဋ္ဌရွေးလိုက်တော်ရဗျာဗရဏကရိယာနော်အားဆိုရဗရဏကောက်လိုက်တော့ခါခွေဝေကြနာရေဗရဏကဟောတိဒီပေါ့ဟာလားဟောတိဒီဆိုတော့မြန်မာပြန်ရသေးတယ်ဒါဟုတ်ပဲအသေးပဲကစကြရမှာသုံးတဲ့အဓိပ္ပာယ်ကမာကဒချံမြန်မာပြန်မှတ်ရန်အဓိပ္ပာယ်မာကဒပါဠိကိုခြံထားပြီးတော့မြန်မာပြန်သက်သက်ပြောတာဒါအဓိပ္ပာယ်ခေါ်တာပါကွာသတိလားနောက်ပု္ပ္ပာစာတိတက်တဲ့အခါထွက်တဲ့အခါအဓိပ္ပာယ်ကားလို့အဓိပ္ပာယ်ပြန်လာလဲထို့အတူပဲမာကဒချံမြန်မာပြန်မှတ်ရန်အဓိပ္ပာယ်အဲရောအဓိပ္ပာယ်ကဖြစ်ဤဟုလို့ဟုတ်အဘဟောဒီနေပြတာကကြည့်ပြီးပြတာဟုတ်နော်ဟောတဝေဝေကျန်နိုင်ဗရဏကဟောတိဒီဒေဘကဖြစ်ဤဖုလို့ဟောတဲလေပါလားနော်ဒေဘကမြန်မာပြန်လိုက်တာပါဖြစ်ဤဖုလို့အဲ့ဒါဆိုရင်စာထွက်ခိုင်းရင်စာဆက်ရမှာစာထွက်တတ်တာဆက်ရမှာထွက်ထွက်ရမှာဆက်ဆက်ရမှာထွက်ထွက်ရမှာဆက်ထွက်ရမှာဆက်ဆက်ရမှာထွက်အဆက်ခံရတဲ့ပုတ်ကနေပြီးတော့ထွက်ဒါကိုပြောတာထွက်ရမှာဆက်အထွက်ခံရတဲ့ပုတ်ကိုသွားပြီးတော့ဆက်ပါထွက်တဲ့ပုတ်နဲ့ဆက်တဲ့ပုတ်တူတူပဲနော်ထွက်ရမှာဆက်ထွက်ရမှာဆက်ဆက်ရမှာထွက်ထွက်တာကျတော့ဆက်ရမှာရေးချမပါဘူးဆက်တာကျတော့ရေးချပါတယ်ဆက်ရထွက်ရမှာဆက်ဆက်ရမှာထွက်အဲ့တော့ဆက်ထွက်ရင်ဆက်ဆက်ရမှာရမှာပေါ့ဆက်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 ရတော့ဆက်ဆက်ကဟောတိကိုဆက်ရမှာကတ္တာပုတ်တော့လို့နေတာကိုညကတ္တာကသူကနှစ်ပုတ်ဖြစ်နေလေညအနတိတသတ္တုကမေဝပါဝသနံလို့ကတ္တာကနှစ်ပုတ်ဖြစ်နေတယ်နတိတသတ္တုကမေဝမှာဧဝါလီခဏပြုတ်လိုက်ဧဝါကလူရင်းမဟုတ်တဲ့အတွက်နတိတသတ္တုကံဒါကဟဟနတိတသတ္တုကံပြန်ပါဘာဝဇနံကတ္တနှစ်ပုတ်ကတ္တနှစ်ပုတ်ဖြစ်တော့အဲ့လိုကတ္တနှစ်ပုတ်ဆိုရင်အခေကို
ပင်ကိုယ်ဝိတုပြောင်းမှုမပါခင်မြေရာမပါပကတိအထေကိုယ်ဝိတုပင်ကိုယ်ဝိတုပြောင်းလဲခြင်းမရှိတဲ့ပင်ကိုယ်ဝိတုတရကပကတိတဲ့ဘယ်သူလုံးပါဝဆနာပါဝဆနာကပင်ကိုယ်ဝိတုပင်ကိုယ်အထေကိုယ်တရသဘောတကူပြောင်းလဲမှုပါရေရှားတာမပါဝိကတိရေရှားပြောင်းလဲတတ်တဲ့သဘောတဘာဝကတ္တကိုဝိကတိကတ္တလို့ခေါ်တယ်ဝိကတိကတ္တလို့ခေါ်တယ်လားပါဝဇဏဆိုတဲ့ဥစ္စာဒီမှာပြောလို့ရင်စကားဖြစ်တဲ့ကြောင့်ပကတိကတ္တနာတိတသတ္တုကံကသဘောသဘာဝဝပြတဲ့ကြောင့်ဝိကတိကတ္တပကတိကတ္တနဲ့ဝိကတိကတ္တကတ္တနှစ်ပုဒ်တရားလောကတတပုတ်သေးပဲယူခြင်းလေဆိုရင်တုံလျပကတိအာနိယမလူသေးတာလေးပြာနဲ့ပေးနေအဲ့ဒီသဘောအရာဝိကတိကဝိသေသနာဝိသေတရားနည်းနဲ့ပြီးတော့ဝိသေသနာပုတ်ဖြစ်တာဝိုးရပကတိကတကဝိသေတရားပုတ်ဖြစ်တာဝိုးဗျနာတိတာတတုကမိဘမလွန်သေးသောဆရာရှိသည်တလင်ဖြစ်သောဘာဝဇနာမြတ်သောစကားတော်တိဟောတိဖြစ်၏ဟောဒါဆိုရင်တော့ပဂတိဝိဂတိခွဲဖို့ဘယ်လိုတော့ဘူးလေဝိဂတိကတ္တကိုဝိသေသနာပုတ်လို့လိုက်ရင်ပဂတိကတ္တကဝိသေတရားပုတ်ဖြစ်တော့ကတ္တတပုတ်တဲ့ပဲပဂဝိဂတိကဘာဖြစ်သွားလဲဝိသေသနာပုတ်ဖြစ်သွားတယ်ရတယ်အဲ့ဒီနည်းနဲ့ဆိုလေရတယ်အဲ့ဒီနည်းနဲ့ရအမှားလို့ရရမှာပေါ့ဝိဂတိကတ္တကိုဝိသေသနာပုတ်လို့ပြီးတော့မှပဂတိကတ္တကိုဝိသေတရားထားပြီးတော့ကတ္တတပုတ်တဲ့တာယူပြီးတော့ထွက်တာပါပိဋကတ္တနဲ့ကတော့ပဂတိဝိဂတိပါဝေဇနာတိအထေကိုထက်ဖြစ်သောကြောင့်ပဂတိနာတိတသတ္တုကံဒီတဘာဝဖြစ်တဲ့ကြောင့်တဘာဝကတ္တကိုပြတဲ့ကြောင့်ဝိကတိတဘာဝတဘောသဘာဝသယုတ်တဘောသဘာဝပြတဲ့ကြောင့်ဝိကတိပါဝေဇနာကအထေကိုထက်ဖြစ်တဲ့ကြောင့်ပဂတိလူတယောက်ကိုမျိုးမျိုးနာမည်ပြောတယ်လို့ပေါ့မောပါဒီလှိုက်မောင်ပါတိအောင်မြင်ဤမောင်ပါတိလင်းမြန်ဤမောင်ပါတိဝါဤဟာဆိုပြောမျိုးပြောတာဟုတ်လားဘိုးစားတရားအပြောင်းလဲတွေအထဲကိုတက်ကမောင်ပါတယောက်ကိုပြောလို့ရင်းတာဖြစ်မောင်ပါပါအပြောင်းလဲဖြစ်တဲ့ပင်ကိုတက်ကျန်တဲ့ဝါတာတို့လှတာတို့အဲမြန်တာတို့ဘာတို့ညာတို့ဆိုတဲ့ဥစ္စာတွေကပြောင်းလဲတဲ့ဝိကတိသဘောတွေအဲ့တော့ဒီမှာအနတ္တိတာတတုကမေဘဟုဝိကတိမလခဲနဲ့ပကဝိသေသနာပို့လို့ရင်လည်းရတယ်ဒါကြောင့်ဘာဝဇဏတပုတ်သေးပဲကတ္တပြမှာလေနတ္တိတာတတုကမေဘမလွန်သေးလို့ဆရာရှိသေးသလင်းဖြစ်တော့ဘာဝဇဏမြတ်သောစကားတို့သည်ဟောတိဖြစ်၏အဲ့ဒါဆိုရင်ဘာဝဇဏတပုတ်သေးပဲကတ္တပဲနော်ဒါတော့ခက်တာမဟုတ်ဘူးလေတဲ့အဲ့တော့ပကတိဝိကတိပဲခွဲပြီးတော့ထွက်လိုက်ကြမယ်နော်သာသနာဆက်ရတော့မှာဗောဆက်ဆက်တော့ပဂတိကဆက်ဆက်ဗောဟဲ့ကဝိန္ဒပန္ဒိတ်ကဝိန္ဒဘာဝဇနာဟာဒီလနမိလုံးကြောင့်ဟောဒီလံဘုရားအပိပိဒီကံဆန္ဒဣန္ဒိယဝဇနာစီဣန္ဒိယဝဇနာစီဟောသောသတ္တိယုံတော်တ္တာဟောဒီကသုတ္တဣန္ဒိယဝသုတ္တဘောသောဘဂဏဘောဓောအတ္တိယဝတ္တိသေ။အေးဘဂတိဝိဂတိနာမေဟာကတ္တမာသာသုံးတာနော်။ကရိယာထဲမှာထည့်သုံးစရာလုံးဝမလိုဘူးနော်။ဘာဝဇဏဘဂတိကတ္တဆိုင်ဟောတိယဘဂတိကတ္တိပေါ့ကွာ။အနတ္တိတသတ္တုကမေဝပု္ပ္ပဆိုင်ဟောတိဟာဝိဂတိကတ္တိပေါ့ကွာလို့ဘဂတိဝိဂတိဆိုတဲ့ဇာလုံးကကတ္တမာသာသုံးတာကရိယာမှာသုံးဖို့မလိုဘူးပုံမှန်ပဲနော်။ဝိကတိကတ္တမှာသာတောင်းတာဝိကတိကတ္တမှာတောင်းကြည်ရမလိုဘူးအဲ့လိုမှဒါဆက်လိုက်ပါဦးဒါဤဟုတ်တယ်နာတိတာတတုကံဆက်ဆက်နာတိတာတတုကံမေဝကဒေဝပြုတ်ထားလိုက်တော့အနာတိတာတတုကံကံကံအနာတိတာတတုကံကဒီဝေနာမြေတော်ကြောင့်ဟောဒီနာဝိဒာအပိစီဒီဘောသောတတိယသုဂတိယောသော
သတ္တိဝိကတိယုဒ္ဓကတာဟောတိကာဒုက္ခတကိရိယာဝါဒုက္ခတကိုဟောတော်သတိယဝသကပြည့်ဖြင့်သာအိသေသာအောင်ညာဝါရခင်ရမှာနာတိတာတသုကံဟာဒီဝေနပြသောကြောင့်ဟောတိ၌ဘုရားအပ္ပတိဒီလောကသောအတ္တရာဝသုခတိဟောသောဝိတတိဥဒ္ဒကတာဟောတိကာဒုက္ခတဣရိယာဝါဒုက္ခကိုဟောသောအတ္တရာဝသုခပြည့်ဖြင့်သာအိစာဇယမှာထွက်လို့ဖြစ်မှာပေါ့ဗျာအထွက်ကတော့စာဇယမှာဖြစ်မှာအတက်ကတော့ဝကြကွဲမှာဖြစ်မှာဒါပဲကြောနော်သာဇကလည်းပါရဇိကနံပါတ်3ပဲလေပါရဇိကနံပါတ်3မှာသာဇလည်းနေတယ်ပကြဖက်လည်းနေတယ်နံပါတ်ကနှစ်နဲ့သုံးပြောင်းပြန်ဖြစ်နေပေမဲ့ဒီနေ့စကားပြောတော့သုံးဟာစာပြောရတာထွက်ခြင်းလေဆိုလဲနံပါတ်3သာဇနဲ့တွားပြောရတာသာဇမပါပဲနဲ့ထွက်လို့ကမရသာဇကလည်းပြဋ္ဌာန်းထားတယ်ကနံပါတ်3ကျမှပြဋ္ဌာန်းနာနံပါတ်3မှာသာဇကိုမရမယ်အဲ့ဒီနံပါတ်3ကဆာဇတ်ကိုရမှာပဲနံပါတ်2မှာထွက်လို့ရမှာဗျာနံပါတ်3မှာဝကြအမျိုးစားကွဲအောင်ခွဲရမှာနံပါတ်2မှာကျန်တက်လို့ရမှာဗျာကျန်တက်လို့ရမှာနော်ဟဲ့စံတော်ပါကစလိုက်စမှာဟာသောဒနံအာဒီရေနမိတော်ကြောင့်ဟောဒီနာဟူရာအာဒီရေဒီလောကတော်အတ္တရိယဝရကတိဟောအပ်တော်ပရိယောဒကတာဟောဒီကာသုမနောသုမနမောဒုက္ကတိကရိယာဟောဒီကာသုမနကရိယာဝါသုမနမောဒအတ္တရိယဝရကတိနေသဤအနာဒီရတတုကံအာဒီရေနမိတော်ကြောင့်ဟောဒီနာဟူရာအာဒီရေဒီလောကတော်ဒီကာသုမနကရိယာဝရကတိဟောအပ်တော်ဒီလိုဒီလိုဟောတာကလားဟောဒီကဒုက္ခတိုင်းကိယဝါဒုနာဘောတော်ယတိယဝဒနာမိစ္ဆာယိဟုတ်တယ်စာဇမတိတိကြကြမကင်တွေ့ရဘူးဆိုရင်ထွက်တဲ့ခါလဲတိတိကြကြပဲကင်တတ်မလဲရအဲ့လိုလေးချိန်ခံလေးရစာဆိုစီစီဆက်ဆက်ကလေးတိတိသတ်သတ်ကလေးသတ်သတ်ရရကလေးလိုလေးမှတ်အဲ့လိုမှတ်နောက်ပိုင်းကြတာဒီကိုဘာမှအရှင်ကုန်ခံပြောစရာမလိုတော့ဘူးဟုတ်လားမလားဒါတွေကနောက်ပိုင်းမှအရှင်ကုန်ခံပြီးတော့တကုတ်တကဒီဘာမှပြောဖို့မလိုဆက်ဆိုင်ဆက်ပတ်မိကမှာတက်ဆော့တက်ပတ်မိကမှာဆက်ဆက်ကလည်းဘယ်လိုဘယ်လိုစက်တကွာဆိုပြီးပြီပဲဒီလိုဒီလိုစက်ပြကြရမလိုတော့အဲ့တော့စက်ထက်တယ်ဆိုစက်တက်မှာဆိုကတာနှစ်ပုတ်ပြနေတယ်ဗျာကတာနှစ်ပုတ်ပြတော့ပဂတိကိုအရင်ထွက်ရမှာဗျာဝိကတိကိုနောက်မှထွက်ရမှာဗျာအဲတော့ဝိကတိကိုခုနပြောသလိုကတ္တမလို့ခိုင်းတဲ့ဝိသေသနာပို့လို့ပြီးဘာဝဇဏကတ္တတဘုဒ္ဓယူပြီးတော့ထွက်ရလဲရှင်းပါသေးလို့ပါစကြရမ်းမယ်လေစကြရမ်းတရားသဘောဆိုတာဟောဒီလိုလုံးလဲရတော့ကွာဟောဒီဖက်ကနေဟောဒီလိုလုံးလဲရတော့ကွာဟောဒီကနေပြီးတော့ဟောလို့ဟောလို့ဝင်ရောက်ရင်လဲရတော့ကွာဒါကြတဲ့အဲ့လိုဟာလားမေခွန်းတောက်တဲ့ပုဂ္ဂိုလ်အပြင်မှန်လေးရေးထားတာကတခုတည်းရေးထားတယ်။ဇာစစ်တဲ့ပုဂ္ဂိုလ်ကဘုသူဒ္ဓကျွယ်ဝတဲ့ပုဂ္ဂိုလ်သွားဖြစ်တော့ဟောသူ့အဖြစ်မှန်ကဒီလိုလေးရေးထားတယ်။ဖြေတဲ့ပုဂ္ဂိုလ်ကဒီလိုဖြေတာ။အာဖြေတဲ့ပုဂ္ဂိုလ်ကမှန်တာပဲ။ပြေရမရှမဒီ။ဟောဆိုအဲ့လိုရ။အပြင်မှန်ကြတာကတွေ့တာဆိုတာသင်လေးပဲရေးထားတယ်။သစ္စေကသစ္စေတေကဖြစ်တင်တာကိုကြောက်စရာမပေးရအပြမန္တာအထင်းလေးပဲရေးထားတာသစ္စေတေပုဂ္ဂိုလ်ကဘုသူတရှိရမှာဟုတ်ဆိုတာနော်ဒီမှာဒီလိုဆိုလဲဖြစ်တယ်ဒီနည်းလဲရဟောနည်းဆိုလဲရဒီမှာကဒီလိုဓာတုကိုယ်တည်းပဲရေးထားတယ်ခြေတဲ့ပုဂ္ဂိုလ်ကဟောလို့ဟောလို့ဒီအာပေးရမယ်ဆိုလဲမှန်တာပဲဒီမှာတိုင်းမကပ်ဘူးဆိုပေမဲ့မှန်တယ်ရှာမပတ်ပြရမှာအဲအဲ့လိုရရရရပြပြသာသာပြဖို့ကစပေးကျွမ်းကျင်ဖို့ကလိုတာပါဗျာကိုအောင်ပါမတ်တလေးလိလခဲ့တဲ့ပုဂ္ဂိုလ်လောကရာသူများဟာသွားရှိလို့ပဲလွယ်လိမ့်မတော့ဗျာဒီမှာငါပြတဲ့အတိုင်းပေါ့ဒီမှာငါပြတဲ့အတိုင်းတချောင်းငယ်ပြတဲ့တချောင်းငယ်အတိုင်းပဲပြတော့ဝါလုံးသူလည်းဝါလုံးတိုင်းပဲပြီးတော့ဒီလုံးတိုင်းလုံးကြီးတိုင်းဒီလုံးကြီးတိုင်းပါတဲ့အတိုင်းပဲပြီးတော့နည်းနည်းလေး
နောက်ပြေကလေးဟောဆဲလေးရေချလေးဆဲလေးမပေးနဲ့မပေးနဲ့ပူတယ်လည်းဆောက်ဆောက်ပါလေပူချောက်ပြေတယ်ချစ်ချက်လေအဲဟာကိုတော့အတော်တိကျပါလားစာရှိတာစစ်ကြဆိုမှာဒီမှာအဲ့လိုရေခလာဝတ္ထုတိုင်းပဲစေးရမှာပေါ့ကိုတော့မှရေချင်းမရှိဘူးလားအာဖြေတော့မှာတော့လေလေ့ကျင့်တလောက်တော့လေ့ကျင့်ခဲ့ပါရဲ့ဗျာကိုတော့လေစာရီယာမေ့ကုန်ပါရဲ့ဗျာဖြေမှာငါပေးတာထက်တော့ကြိုလည်းမပေးနိုင်တော့ပါဘူးဗျာအဲအဲ့ဒါဟုတ်လားသဘောတဘာပါလိကြီးကြဲကြဲပြန့်ပြန့်လေးသဘောပေါက်နားလဲနေအောင်လေလာတာအဲ့ဒါညရေးထားညဖြေထားတာဖြစ်တဲ့အခါဒီတိုင်းဟာလားဖြေမှန်ပေးတာကတော့အပြင်မှာရေးထားတာအတော့ဆုံးဖြေနိုင်တာကိုရေးထားတာပြီးပြီပဲခြံတယ်နေလည်းဖြေနိုင်တယ်ဖြေတာဖြေပလိုက်တပင်ကတန်းနှစ်ပုတ်ဖြစ်သွားပြီဟောတိကစိုက်ရမှာစိုက်ရမှာထွက်ထွက်ရမှာစက်ဆိုတာဟောတိမှာနေပြီးတော့ထွက်ရမှာဒါကြောင့်ပါဝဇ္ဇနာနဲ့နာတိတသတ္တိကံကိုထွက်ရမှာထွက်ရဖြစ်တဲ့ဟောတိမှာတော့ဆက်ပါဆက်ရမှထွက်အဆက်ခံရတဲ့ဟောတိကနေပြီးတော့ပြန်ထွက်ပါဒါကိုပဲဆက်ရမှထွက်ထွက်ရမှာဆက်ဆိုတာကထွက်ရဖြစ်တဲ့ဟောတိကိုပါဝဇ္ဇနာကဆက်ပါနာတိတသတ္တိကံကဆက်ပါထွက်တဲ့အခါကျတော့ဆိုင်ရာမှထွက်အထွက်ခံရတဲ့ဟောတိကနေပြီးတော့မှပါဝဇ္ဇနာပုသူတခါထွက်ပါနတိတသတ္ထိကံတို့တခါထွက်ပါဆက်တိုက်ရင်ထွက်တတ်သွားတယ်ထွက်တော့ဘာမြအထွက်ခံလာပါလေဆိုတော့သဒ္ဓါနိအနုတ္တံတေတဲ့ရသဒ္ဓါနိအနုတ္တံတေတဲ့ရစာထွက်နည်းကသိတဲ့နည်းရှင်းနည်းရှိတယ်ဗျလေးဆယ်ရှင်ကြီးဆိုတာကပါဠိပါရဘူအတိဒီရပြီးတော့ပါလေးဆယ်ရှင်ကြီးပြောတာပါကျမ်းရင်းမှာကတော့72နေတဲ့ပါ72နေတဲ့သုတ်တ72နေတဲ့ဇာထွက်တာကသတ္တပညာပရမတ်3ရက်ဒီထားလေသရာနေပညာနေပရမတ်နေဟောအဲ့ဒီသုံးခုမှဒီမှာမြေတာကသရာနေတဲ့နော်သတ္တပညာပရမတ်3ရက်တိထားလေဟာသရာထွဲ့ပညာထွဲ့ပရမတ်ထွဲ့လို့အထွဲ့3မျိုးရှိပါတယ်သရာသရာကတ္တကံကတ္တကတိဆိုတဲ့သရာအသုံးအနှုံးနဲ့သတ္တကိုသရာထွဲ့လို့ခေါ်တယ်ပညာထွဲ့ဆိုတာကစကားအသုံးအနှုံးနဲ့ထွက်တာမျိုးကိုပြညာထွက်လို့ခေါ်တယ်။ဗတ္တာအသုံးအနှုံးနဲ့ထွက်တာကိုသဒ္ဓါထွက်။စကားအသုံးအနှုံးနဲ့ထွက်တာကိုပြညာထွက်။အဘိဓမ္မာအသုံးအနှုံးနဲ့ထွက်တာကိုပရမတ်ထွက်လို့အဲလိုသာထွက်သုံးနည်းရှိပါတယ်။အများအားဖြင့်သရထွက်ကိုပဲမေးပါလေ။ယံခာယကပြညာထွက်လည်းမေးတတ်ပါလေ။ပရမတ်ထွက်ကတော့ခဲခဲမေးခဲ့ပါလေ။မေးလည်းကြည့်တတ်မှာပေါ့။သရာအသုံးအနှုံးနဲ့ထွက်တာကိုသဒ္ဓါထွက်စကားအသုံးအနှုံးနဲ့ထွက်တာကိုပညာထွက်အဘိဓမ္မာအသုံးအနှုံးနဲ့ထွက်တာကိုပရမတ်ထွက်လို့ခေါ်တယ်နော်သရာထွက်ကသရာအသုံးအနှုံးကတ္တကတိကံကြိုင်းစားတဲ့သရာအသုံးအနှုံးနဲ့ပညာကတော့စကားအနှုံးပညာနဲ့ပရမတ်ဆိုတာကတွဲတွဲသွားတယ်တဲ့ပညာဆိုတာစကားအသုံးအနှုံးပရမတ်ဆိုတာအပြိမာသောနောပညာဆိုတာစကားပြောဖို့အလုံးလုံးဖို့နော်ပရမတ်ဆိုတာအမှန်တည်ဖို့အပူငိမ့်ဖို့အဲတို့နဲ့နဲ့တို့နော်ပညာဆိုတာလေအထေကိုတရှိတာမဟုတ်ပေမဲ့သမုဒိအားဖြင့်ရှိကြလေရသမုဒိအားဖြင့်ရှိတဲ့အရာပညာလည်းသုံးတာပဲသွားစကားပြောဖို့ရဲ့အလုံးလုံးဖို့ရဲ့ပညာကိုတောင်းတာပညာမပါဘဲနဲ့စကားပြောလို့မလွယ်ဘူးနော်အလုံးလုံးဖို့လည်းမလွယ်ဘူးနော်ပညာစကားအသုံးအနှုံးပါမှစကားပြောလို့လည်းလွယ်မယ်အလုံးလုံးလို့လည်းလွယ်မယ်ဟဲ့ယုတ်ကြီးယုတ်ကြီးဟောကယုတ်ကြီးဘယ်သွားမလို့လဲဟေးဟောကယုတ်ကြီးဟောကယုတ်ကြီးလက်တော်ကြီးဘုသူသုံးမှမကြည့်
ဟဲ့ဟောဟိုက်ရှိရသွားနေတဲ့ယုံကြည်ဘယ်သွားမလဲလို့ပြောတာဟောလို့ပြောမှန်းပဲဒီပလဲယုံကြည်တော့ပရမတ်နဲ့သွားပြောတော့ဟာတို့ပြောတယ်လည်းမထင်နဲ့လည်းမကြည့်ဟဲ့မောင်ပါမောင်ပါဘယ်သွားမလဲဆိုတော့လည်းကြည့်ရဩမောင်ပါလို့သူ့ကိုအဖေမေကပြည့်မြတ်ထားတာကိုခေါ်လို့ဖြစ်အောင်တဲ့စကားပြောလို့ဖြစ်အောင်တဲ့မောင်ပါဘယ်သွားမလဲဟာလက်ကြည့်တာအကျွန်တော်ဘယ်သွားမလို့ခင်ဗျာမဲပြည့်မြတ်နေစကားပြောတယ်လွယ်လိုက်တာနော်ဟေးခန္ဓာ၅ပါးကြီးဟောဟောဟောခန္ဓာ၅ပါးကြီးဘယ်သွားမလို့လဲဟောခန္ဓာ၅ပါးကြီးလက်တော့မကြည့်သူ့ပြောတယ်လို့မထင်ဘာလို့လဲဆိုအားလုံးခန္ဓာ၅ပါးကြီးကိုဗျအဲ့တော့ပရမတ်နေကြီးဆိုစကားပြောလို့ဖြစ်ကိုမဖြစ်တာမလွယ်ဘူးနော်အဲကြောင့်ပြည့်မြတ်လည်းပါရမယ်သမုဒိသစ္စာဒီလည်းပဲသမုဒိသစ္စာปรมัตถ์เนเนเทโกตะไม่ရှိပြီမဲ့ปรมัตถ์ကိုအခြေခံပြီးတော့ပြညတ်ထားတာတို့ဟောစကားပြောဖို့ရယ်အလုတ်လုတ်ဖို့ရယ်အလုတ်ဒီပါရီပြောကြတော့မယ်ဆိုရင်ปรมัตถ์ညီကြီးပြောလို့တော့အလုတ်ကပြောလို့မလွယ်တော့ဘူးညပြညတ်စကားလုံးနေပါမှာအလုတ်ကပြောလို့လွယ်တော့မှာညဟဲ့မင်းတို့စကြရန်စာမွေးကြည့်ရမယ်နော်ဟာပြညတ်စကားတွေဒါปรมัตถ์စကားမအောင်ပဲနဲ့ဟုတ်ဘူးလားအဲ့ဒါကိုปรมัตถ์စကားနေရှောက်ပြောနေမယ်ဆိုရင်နားလည်းမလဲမဟုတ်ဘူးဘာလို့ ਆ မမနဲ့တိမမဟုတ်ဘူးဒီတစ်ပတ်စာပြေကြရမယ်ဟေးသပညာပဲเนาะအဲ့တော့ဗရမစကလုံးနဲ့သွားပြောနေဘာပြောမှန်းတိမလည်းမဟုတ်ဘူးအဲ့တော့အလုံးလည်းမဖြစ်ဘူးစကားပညာမပိုင်းစကားပြောဖို့လည်းမလွယ်ဘူးအလုံးဖြစ်ဖို့လည်းမလွယ်ဘူးဒါကြောင့်လောကမှာပညာဆိုတာဘာလုံးဖို့လဲစကားပြောဖို့အလုံးလို့ဖို့စကားပြောဖို့အလုံးလို့ဖို့စာကြမ်းမှာစာကြမ်းမှာတော့ပညာဆိုတာစကားအသုံးအနှုန်းတတ်ဖို့စာရေးတတ်ဖို့စကားပြောတတ်ဖို့တရားဟောတတ်ဖို့သူများနားလည်အောင်ပြောပြတတ်ဖို့ပညာကိုသုံးရပါဘူးပရမတ်တစ်လုံးနဲ့သင်ထားလို့သူများကိုနားလည်အောင်ပြောတဲ့အခါပြောတတ်မှာမဟုတ်ပါဘူးเนาะပြောရင်နားလည်မှလည်းမဟုတ်ပါဘူးပညာကစကားပြောဖို့ရစကားပြောတဲ့ပညာအသုံးအနှုန်းနားလည်တဲ့ပုဂ္ဂိုလ်ဟာစကားပြောကိုမှတ်နေအောင်ပြောတတ်ကြရတရားဟောတဲ့ကလည်းမှတ်နေအောင်ဟောတတ်ကြရတပည့်သားနားတွေကိုပြတ်သွန်းလိုက်တယ်လို့ဘာပြောတယ်ဆိုတော့သဘောပေါက်သွားအောင်ပြောတတ်ဒီလိုပညာအသုံးအနှုန်းလေးနားမလဲတော့စာရေးတာတော့မှဘာကိုရေးလို့ရင်းကိုမသိဘူးညာသူရေးလိုက်တာဘာရေးတာလဲဘာကိုဆိုလိုတာလဲဆိုတော့မသိဘူးညာနော်တရားဟောတယ်ပြင်မတက်ပြီးရတာဒီချောင်းရွတ်ပြီးတော့ဟောလိုက်တယ်နောက်ကောက်ချေချတော့ဟိုဘာပြောချင်တာတယ်လဲတော့ကောက်ချေချတော့ဘာမှမသိရပြန်တော့ပြင်းညံ့မကျွမ်းကျင်တော့ပြင်းညံ့ကမကျွမ်းကျင်တော့ပြောလို့ရရင်စကားကိုဘာပဲဆိုတာချုပ်ခံပြီးတော့ထိထိမိမိထိရောက်အောင်မပြောနိုင်ဘူးစာရေးလည်းဒီတိုင်းပဲဗျာဒီတော့တရားရေးတဲ့စာကူးတော့ကူးချရေးတာလေဒါနဲ့ကောက်ချက်ချလိုက်တော့ဘာပြောလို့ရင်းမှန်းလဲမသိဘူးဘာလာလေးချောက်ကူးချတချို့လည်းကူးတာကနှစ်အုံသုံးအုံတော့ကူးတာကြီးရထားမယ်စကလုံးနောက်ရောက်နောက်ကထားမယ်စကလုံးကြီးပို့နဲ့တော့မြန်ကြီးတွေဖြစ်ဆိုလိုရင်မတိမိအဲ့တော့ပညာအသုံးနှုန်းကစာချတတ်မှအလုံးအရေးကြီးတာနော်စာချတန်းစာချပေးတဲ့အခါမှာပညာကျွဲဝမှစာကချရမှာတရားဟောစရာပညာကျွဲဝါမှတရားကဟောရမှာပညာအသုံးနှုန်းကျွဲဝါမှသူများနားလည်အောင်စာရေးပြရမှာစာဥတည်ဖြစ်အောင်လည်းရေးပြရမှာအဲအောင်ပညာကိုသုံးတာကသက္ကာပြောဖို့နဲ့အလုံးလုံးကိုပါလို့မှပါရမတ်ကြတော့အမှန်သိဖို့နဲ့အပူငိမ့်ဖို့ပါပညာလောင်းနေတော့အမှန်လည်းမသိဘူးဗျာယုတ်တရားနန္တရားတကယ်ရှိနေတဲ့ခန္ဓာမှာရှိဖို့ပညာနဲ့မသိဘူးရပညာစကားလုံးတော့အပူလည်းမငြိမ်းဘူးဗျာသူတယောက်ပေသွားတဲ့လိုက်ငိုတဲ့ပညာနောက်လိုက်ဆွဲတာမို့လားဘောရမနဲ့ဆိုတစ်ချက်တည်းရှင်းသွားပြီလေကွာဘောရမနဲ့ချုပ်ပြောက်သွားပြီမရှိတော့ဘူးရှောက်ငိုမနေနဲ့ဒါမှမဟုတ်ပညာနဲ့ဆွဲနေတာလေငါသားလေးတယောက်သေးပဲရှိတာလင်္ကလေးလိမ္မာရာဘက်သူနဲ့ပဲချမ်းတဲ့ကုမအသက်20လောက်ရှိသေးတာအိုးခရကုံပုတ်တယ်အမျိုးမျိုးရွတ်ပြီးတော့
我来着，我来着，别人闹来睡了，哎呀，喏，别人呢不明不的，把他们呢嘛不明啊，有难看那边是的，都叫你都江西的路皮，江西的别谈别钱的路别找的，我你路来变了马来毛不变新马来毛不不用买什么，钱票么呢你咯。ဧအောင်တရားဟောတဲ့ဘုရားပရမတ်စကလုံးလေးထဲဆိုပညာရင်းနဲ့ရောပြောလေရတာဟုတ်ဗျ။အဲ့တော့ပရမတ်ကအပူငိမ့်ဖို့အမှန်တိဖို့တကယ်ရှိနေတာတွေကဘာလဲဆိုတာအမှန်တိဖို့ပြီးတော့ပညာကင်းမှာညှိဆွဲနေတဲ့ဥစ္စာတွေအဲ့ဒါတွေကိုပရမတ်နဲ့ထုတ်ပြတော့ဟဲ့ရုပ်ဆိုရင်တော့ငါမလိုချင်တော့ဘူးဟဲ့ယောဟာအတုပါခြင်းမလိုခြင်းဘူးဒါကြီးကိုငါမလိုခြင်းဘူးဘာမှလိုခြင်းတာလေဟောချောချောလေးလေဟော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 ချောချောလေးလေချောချောလေးလာလာလေးချောချောလေးလာလာလေးဘာပြောတာလဲဟောဟာဘောဟောဟာဘောဟောဟာဘောနဲ့ပညာမပိကလာပိကလာနဲ့ဟုတ်တယ်ပညာမှလိုခြင်းတာပါဗျာပရမတ်ယုံနံပရမတ်ကိုသွားထုတ်ပြောတခုမှမလိုခြင်းတော့နော်အဲကြောင့်ဘုရားရှင်ရဲ့တရားတွေဟာปรมัตถ์เนี่ยทุบทุบปะยะเลยปรมัตถ์เนี่ยทุบทุบปะละซ้วยจี้ได้อปูริเนี่ยบาเยชื่อดาดิโอเลยชื่อแต่ไอ้ติจะบาเยจริงๆเฉ็ดป่ะเนาะอมันติบ่เนี่ยอปูญิงบ่ปรมัตถ์สักะลงก็ต้องน่ะสัจจะมาไอ้ล่ะที่ก็ต้องน่ะอียื้อเฉ็ดป่ะมะล่ะสัจจะอย่ามาสัจจะได้ก็ปัญญาอย่ามาปัญญาต้องท่องปิชะได้บ่โพธะบ่ปรมัตถ์อย่ามาปรมัตถ์เนี่ยต้องท่องปิชะได้บ่โพธะบ่ပြောတဲ့ဘုဟောတယ်ပြောတယ်ကာမလဲထို့တို့ပဲပရမအယမပရမပုံစံနဲ့ပြောတဲ့ဘုပညာယမပညာလူရှင်းရှင်းလေးပြောတဲ့ဘုစာရေးပြီဆိုတဲ့အခါလဲပရမအယမပရမအတော်တော်လေးထိထိမိမိတုံးပြီးရေးတဲ့ဘုပညာယမလဲပညာနဲ့ဖတ်လိုက်တဲ့ပုဂ္ဂိုလ်ရှင်းတဲ့သဘောပေါက်နားလည်တော့ရေးတဲ့ဘုဒီပညာတော်ပရမတ်တော်ထွက်တော်ဘဝအခြေခံတရားဟုတ်ပဲအခြေခံမှာသဒ္ဒါကအခြေခံတာတော့နော်သဒ္ဒါကအခြေခံရှိကံသူကပညာဟဲဆိုပြီးတော့ရှိမဲ့ကံမှာပောက်ကရလျှောက်ပြောလို့မရဘူးသဒ္ဒါရှိကံတဲ့ပြောပါဟုတ်တယ်မလားဟာပရမတ်ပဲဟဲဒီလိုတရားနန္တရားရှိတဲ့အတိုင်းလျှောက်မပြောနဲ့သဒ္ဒါရှိကံတဲ့ပြောပါဟောသဒ္ဒါကရှိကံပြတော့နော်သဒ္ဒါကရှိစနစ်ရှိစနစ်ပြောတာအင်္ဂလိပ်စကားလည်းအင်္ဂလိပ်စကားသူတရားမရှိတာပဲပါဠိလည်းပါဠိတရားမရှိတာပဲမြန်မာလည်းမြန်မာတရားကျမ်းစရာရှိတာပဲသူကလည်းသူစီကနေသူအောင်တရားကရှိကံပညာကအဲလိုဖြစ်ဖို့စကားပြောဖို့အလုံးဖြစ်ဖို့ပရမတ်ကအမှန်တည်းဖို့အပူငိမ့်ဖို့ဟော၃မျိုး၃ရတဲ့ရည်ရွယ်ချက်လည်းတိသွားပြီနော်စကြရမှာ၃ရတာဟုတ်လားစတတ်တဲ့အခါအဲ့ဒီ၃မျိုးနဲ့ထမပါတဲ့အဲ့ဒီ၃မျိုးကိုတည်ထားလိုက်ပါသတ္တပညာပရမတ်၃ရက်တည်ထားလည်းတခါ၄မျိုးနုသောပု္ပ္ပာအဘိယာ၄ပြာကြံရွတ်ထွဲ့နုဆိုတာအနုတန်တိပါဠိကတော့အနုတန်တိပါပဲအဲ့ဒါကိုသိထိုးလေးနဲ့ညမကာပြားလေးလုပ်ပြီးတော့အနုတန်တိဆက်ပြီးတော့ထထာကိုနုတန်တိခေါ်တယ်သောသောရဏပြီးတော့ထွက်တာမျိုးသောရဏထွက်လို့ခေါ်တယ်ပု္ပ္ပာမေးပြီးတော့ထွက်တာကိုမေးယုံတသက်ထွက်တာကိုပု္ပ္ပာထွက်လို့ခေါ်တယ်အဘိယာစကတောင်းပန်ပြီးတော့ထွက်တာကိုအဘိယာစကလို့ခေါ်ပါလေနော်နုသောပု္ပ္ပာအဘိယာလေးစာကြံရထွက်အကြံရမှာအဲ့ဒီ၄နှစ်၃မြောက်လဲ၄၃၄ဆက်နှစ်ကျင်းဆက်နှစ်နည်းကိုပဲမေးမှာပါဗျာအဲ့ဒီဆက်နှစ်နည်းကိုနောက်ခါသုဥဟိတာဥဟိတာမြောက်က48သုဆိုတာသုဒ္ဓဥပမာတော့ဟိတ်တို့မပါတဲ့ရိုးရိုးကိုသုဒ္ဓလို့ခေါ်တယ်သုဆိုတာဓာရိတ္တတာနော်ဥဆိုတာဥပမာလင်္ကာရဥပမာနဲ့တန်စားရှင်ထက်တာနော်ဟိတာဟိတ်နဲ့တန်ဟိတာလင်္ကာရဟိတာလင်္ကာရဟိတ်နဲ့တန်စားရှင်ပြီးတော့ထက်တာနော်ဥဟိတာဥပမာရောဟိယောနှမျိုးလုံးတန်စားဆင်းပြီးတော့ထွက်တာဥဟိတာတဲ့ဥပမာဟိတာလင်္ကာရခေါ်တယ်သုတ္တရဲ့ဥပမာလင်္ကာရရဲ့ဟိတာလင်္ကာရရဲ့
ဥပမာဟေတာလင်္ကာရရဲ့၄မျိုးနဲ့ပြန်ချောင်းပြန်မြောက်တော့ရှင်းနေလေးလေး48သုဥဟေတာဥဟေတာမြောက်က48ဇာထွက်48နှစ်ပြန်ရမှာတော့ရှင်းက43နှစ်12နှစ်သုဒ္ဓ12နှစ်ကိုပဲမေးပါတယ်ဥပမာလင်္ကာရစသည်ကတော့ပါဠိပါရကူမှာမေးတာပါညာရှိလို့သာအမျိုးအစားရှိတဲ့ဥစ္စာကိုထုတ်ပြတာပါကျမ်းရင်းမှာတော့82ခုနဲ့ပြီးပါပြီရနော်တတပညာပရမတ်သုံးရတိထားရဲ့နုသောပု္ပ္ပာအဘိယာလေးတချမ်းရွတ်ထွက်နုဆိုတာဆက်စားပြီးမှထွက်တဲ့နုတန်တဲ့စောစာသောရဏပြီးတော့ထွက်တဲ့သောရဏထွက်ပု္ပ္ပာကမေးပြီးတော့ထွက်တဲ့ပု္ပ္ပာအဘိယာစကကတောင်းပန်ပြီးတော့ထွက်တာအဘိယာစကအဲဒီလေးနဲ့ရှိရသုံးမြောက်72ခုကျမ်းရင်းမှာကျမ်းရင်တောင်းကျမ်းမှာကျမ်းရင်နှစ်ကျမ်းကျမ်းရင်နှစ်ကျမ်းပေါ့ဗျာပါရတိကနဲ့ဒီလက်ကနှစ်ကျမ်းပါခက်တလီနေရတော့ဓမ္မနာပြင်စကနဲ့ဓမ္မနာဘောဂါတိပြေပြီးကျမ်းရင်၅ချက်ဒါပဲမေးတာပါတိပြန်လည်းမေးပါဦးဒီအဆုံးထက်တရတော့ကျမ်းရင်နှစ်ကျမ်းပါရတိကနဲ့ဒီလက်ကနှစ်ကျမ်းပါပဲမေးတယ်အဲတော့ပေါင်းလိုက်တော့48ကျမ်းရင်မှာ48 72မျိုးကိုသာမေးတယ်လို့မှတ်ပါဗျာဟဲ့ဒီလာဇာယသဒ္ဓါပိညာပရမသုံးရတိသာလေဘုသောပုစ္ဆာအဘိညာမြေပြကျမ်းတို့ထွယ်သောဥမီတာဥမီတာမြောက်ကမြေလည်းရှိသဒ္ဓါပိညာပရမသုံးရတိသာလေဘုသောပုစ္ဆာအဘိညာမြေပြကျမ်းတို့ထွယ်သောဥမီတာဥမီတာမြောက်ကမြေလည်းရှိသဒ္ဓါပိညာပရမသုံးရတိသာလေဘုသောပုစ္ဆာအဘိညာမြေပြကျမ်းတို့ထွယ်သောဥမီတာဥမီတာမြောက်ကမြေလည်းရှိအဲသုတ်ဆရာလုဒ္ဓဥဒ္ဓရာဥပမာလင်္ကာရဟေတာဆိုဟေတာလင်္ကာရဥဟေတာဆိုဥပမာဟေတာလင်္ကာရနော်အဲ့ဒါပေါင်းတော့48နေရှိ48နေရှိဟဲ့ဇတိလဟုတ်ပါဗျာဟုတ်ပါဗျာဗျာရန်လွယ်လွယ်လေးရနော်ကဲလို့ရဟောပြီသတ္တထွတ်ပညာထွတ်ပရမတ်ထွတ်သုံးနည်းမှာအခုဒီမှာခိုင်းတာကရာဏီထွတ်ပါတဲ့ရာဏီမှာလည်းအနုတန်ဒီသောရဏပု္ပ္ပာပိယစကလေးမျိုးမှာနုတန်တယ်နိထပါတဲ့ရာဏီအနုတန်ဒီထွက်ပြပါဆိုပြီးတော့မေးတယ်နော်ရာဏီလို့ဆိုလိုက်တဲ့ချင်းပရမပညာနဲ့ပရမမဟုတ်ပါဘူးနုတန်ဒီလို့ဆိုလိုက်တဲ့ချင်းပု္ပ္ပာသောရဏပိယစကမဟုတ်ပါဘူးနုတန်ဒီပါလို့မေးတယ်နုတန်ဒီကပါဠိလိုအနုတန်ဒီလုံးကြီးတယ်နဲ့အနုတန်ဒီအဲ့ဒါကိုမြန်မာကာပြားလေးနဲ့လုံးကြီးတင်ကိုတွေ့ထိုးလေးပြောင်းပြီးတော့နုတန်ဒီလို့ခေါ်တယ်မြန်မာပြန်လိုက်ရင်ဆက်တယ်လို့ခေါ်တယ်ဆက်ခါကိုအနုတန်ဒီဆက်ပြီးတော့ထွက်တာကိုအနုတန်ဒီထွက်ဆက်တယ်ဆိုတာတစ်ခုတည်းဆက်လို့မရဘူးနှစ်ခုရှိမှဆက်လို့ရတယ်အဲ့တော့ရှေ့စကားနဲ့နောက်စကားဆက်ပြီးတော့ထွက်တာကိုအနုတန်ဒီထွက်တယ်ဒီစကားရဲ့နောက်စကားရဲ့စကားနှစ်ရက်ဆက်ဆက်ပြီးတော့ထွက်တာကိုအနုတန်ဒီထွက်တယ်လို့ပါဟုတ်လားတရဏိရကုဏဆက်ဆက်လိုက်တော့ပေါ်သွားပြီလေပဂတိကတာကတိဝိဂတိကတာကတိပဂတိကတာကတိကတိကိုကတ္တဝါစကားလို့လည်းခေါ်ကတ္တဝဝိသကတုဝိသလို့ခေါ်တယ်ကတုဝိသကရိယာဝရကတုဝါစကကတ္တပုဂ္ဂိုလ်ရကတုဝိသအဲ့လိုဝိသပါစကဝိကတိလက်တော့ဒီပဲဝိကတိကတ္တကတ္တဝိကတိကတ္တဝကတုဝိကတိကတုဝိသဟောဒီကကတုဝါစကကရိယာကျတော့ဝိကတိကတ္တဒီပဂတိကတ္တဒီကတ္တဒီသုံးကြမလို့တော့သွားရဝါစကကတုဝါစကပဲကတ္တဟောတဲ့
ကတ္တဇမပဂတိဝိကတိနှမျိုးခါတာအဲ့ဒါတရားနည်းအနုတ္တနေကြတော့ရှေ့စကားနဲ့နောက်စကားဆက်ပြီးတော့ထွက်တာကိုအနုတ္တန်တွေခေါ်တယ်ဆိုရှေ့စကားကိုပုပ္ပာနုတ္တန်တွေလို့ခေါ်တယ်နောက်စကားကိုအပရာနုတ္တန်တွေလို့ခေါ်တယ်နော်ပုပ္ပာနုတ္တန်တွေမှာအင်္ဂါ၄ချက်အပရာနုတ္တန်တွေမှာအင်္ဂါ၈ချက်ထွက်တဲ့နေရာမှာအင်္ဂါ၈ချက်တတနေရမှာတော့တန်ပါမပါတတ်တဲ့ကြောင့်အင်္ဂါ9ချက်ဖြစ်တတ်ပါတယ်သူစိတ်ပိုင်းနဲ့တူပဲရေချင်တော့6ရေးလို့မရဘူးဒါကြတဲ့ဟာအကြီးကနဲ့သွားတဲ့အတိုင်းနော်စာရေးချင်တော့6ရေးလို့မရဘူးစာရေးတဲ့ကစာကြတာအလေးအကျင့်များစွာကျွမ်းကျင်စွာလေ့လာထားပြီးတဲ့ပုဂ္ဂိုလ်ကဗျာမြန်မာစာရေးထားတဲ့စာအုပ်တုပ်ဖတ်လိုက်တယ်စာပေးစာယူလုပ်တဲ့ပညာရှိရပေးတဲ့စာဖတ်လိုက်တဲ့ဟာအဆုံးကြောက်ဒီစာအစလည်းမတည့်ဘူးဆိုလိုရင်းလည်းမမိဘူးပါညာနဲ့တော့အခက်ခက်တယ်ရနော်ပါဠိတဝကျတစ်ခုကြည်လိုက်တယ်ဟာဒီဝကျဟာချုံးကြဘူးအစမတည့်ဘူးဝိသဝါစကမကိုက်ဘူးခက်ခက်တယ်ဆရာကအဝဝနေတဲ့ပုဂ္ဂိုလ်အဘဝနေတဲ့ပုဂ္ဂိုလ်ဆရာကအဘမောရတဲ့ပုဂ္ဂိုလ်ဘာမှမသိဘူးလားပါမမတိ။စာရေးတဲ့စာတဲ့ပါလို့ရေးတာရေးနေရတယ်ဘာပြောတာမှလည်းမသိ။ကရဏိစတဲ့ပုပ္ပနုတ္တန်နေမှာအင်္ဂါ၄ချက်အပရနုတ္တန်နေမှာအင်္ဂါ၈ချက်အထွတ်နော်။ပုပ္ပနုတ္တန်နေမှာကအင်္ဂါ၄ချက်ဆိုတာကနိတ္တနာရဲ့ဂရိုင်းရဲ့ကံရဲ့ဝိတေသနာရဲ့၄ပုဝိသေသနာကရိယာဝိသေသနာပြောရရွေလို့အနှစ်ပေးတဲ့ကရိယာဝိသေသနာပုပ္ပကလာကရိယာဝိသေသနာအဲ့ဒါကိုဝိသေသနာလို့ပြောတာနော်။ဘာရောက်និតတ်ကရဏကမ္မဝိသေဤလေးထွေမှတ်လေပုပ္ပနုပုပ္ပနုပုပ္ပနုတန်နေလို့ပြောတာនិតတ်ကရဏကမ္မဝိသေဤလေးထွေမှတ်လေပုပ္ပနုနိဒ္ဒဆိုတာနိဒ္ဒသနာဤသို့လို့မြန်မာပြန်တဲ့နိဒ္ဒသနာအဲ့ဒီအင်္ဂါ၄ပိုင်းပါရမယ်ကရဏဂရိုင်းဖြင့်ဆိုတဲ့ဂရိုင်းပါရမယ်ကမ္မကံကိုလို့မြန်မာပြန်ရတဲ့ကံပါရမယ်ဝိသေကရိယာဝိသေသနာရွေဆိုတဲ့ကရိယာပုပ္ပကာလကရိယာဝိသေသနာပါရမယ်ပုပ္ပနုဇာနယ်မှာအဲ့ဒီအင်္ဂါ၄ချက်အပြည့်အစုံပါရမယ်နော်အဲ့ဒီမှာအခြေခံလေးဒီမှာသိသိကြမှာပါနတ်တော်ဘုရားတော်ထူးတော့ပါအဲ့ဒီထူးတော့ပါဘုရားပန်းကြရဲ့အကောင်လုံးမထူးတော့ပါဖြစ်တယ်မှာလေနိတ္တကရဏကမ္မဝိသေဤလေးတွင်မှတ်လေပုပ္ပနုနိတ္တသနာကရိကံပုပ္ပကလကရိယာဝိသေသနာအဲလိုပုပ္ပနုတ္တနေမှာစကားအင်္ဂါ၄ရပ်ပါရမိတရားတကအပရာနုတ္တတွေနောက်အဆက်ပေါ့အပရာနုတ္တတွေနောက်အဆက်ဒါဝအာလံပအာဒရသံပံကံသံပရံတုံလေအဓိကနာဝိသေသနာကတ္တာကံကရိယာကရိယာပေါင်းတော့၈ချက်အာဒရတံပံပကံကနှကပါမယ်နော်ကံတံပဒံတုံလျာရိကနာဝိသေသနာကတာကံကရိယာရှစ်ချက်အဲယောအာတံပံကံတံပဒံနှစ်တုံလျာဝိသေတထွေကတ်ကံကရိယာရှစ်တံပရာနုအပရာနုတံဒီတပရာနုကြတယ်အာတံပံကံတံပဒံနှစ်တုံလျာဝိသေတေကကံကရိယံရှစ်တံပရဏုအာဒရနိုင်လို့မြန်မာပြန်ရတဲ့အာဒရတံပံဤလို့မြန်မာပြန်ရတဲ့ဤတံပံကံကိုလို့မြန်မာပြန်ရတဲ့ကံတံပဒံငါလို့မြန်မာပြန်ရတဲ့သူမထတံပဒံအာလို့ပြေးတာမဟုတ်ဘူးလို့ဒီတံပဒံကအာလို့မပြေးဘူးငါလို့ပြေးတယ်သူမထတံပဒံတုံလျာဝိသေသောလို့မြန်မာပြန်ရတဲ့တုံလျာတိရဏဝိသေသနာအားဖြင့်လို့ပြတဲ့ဗေဒနာတိရဏဝိသေသနာမဟုတ်ဘူးသောလို့မြန်မာပြန်တဲ့တုံလျာတိရဏဝိသေသနာ
တထွေကက်ကံဟောကက်ကတာတီးဓမ္မတဲ့ကတာကံနောက်တစ်ခါကံလာပြန်ပြီကံနှစ်ခါပါတယ်နော်ကိုလို့မြန်မာပြန်ရတဲ့ကံကရိယာဤလို့မြန်မာပြန်ရတဲ့ကရိယာပေါင်းတော့ဗရာနုဇာနိစကားအိမ်မှာရှစ်ချက်ပါပါတယ်ဒါရှိကံနေပဲနော်ဗရာရှိကံကိုရှိခံထားတယ်နော်ဒါအာသံပံကံသံပရဏေတုံလျံဝိတိတထေကကံကရိယံရှစ်တံပါရနုအတတ်တော်မှာကျတော့အာဒါရကံသံပရဏေတုံလျံဝိတိတထေကကံကရိယံနောက်ထံခုနှစ်ခုတက်တာကျတော့သံပံကမပါတဲ့ဘဲကိုဗျအာဒါရကံသံပရဏေတုံလျံဝိတိတထေကကံကရိယံနောက်ထံခုနှစ်ခုအပရဏုတန်နေမှာခဏခုပါဒါတက်တဲ့အခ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 ါလည်းမှတ်ထားတယ်ပေါ့တံပံမပါတာပဲတံပံပါတာနဲတယ်ပေါ့ဗျာအာဒါရကံအာဒါရနဲ့ကံကြမှာတံပံမပါတာပဲအာဒါရကံသံပရဏေတုံလင်ဝိတိတေကကံကရိယာနောက်ထံခဏခုဒါအတက်အတွက်ဟဲ့ဒီလိုကြရအောင်ဒီရကရဏကမဝိတေဤနေပြေမတ်တိပုဂ္ဂံအာသဗ္ဗံသံဃာတံတုံယဝိဇေကတိကတံကရိယာရှိတံဗရာဟုအာဓာကံသဗ္ဗံတံတုံယဝိဇေကတိကတံကရိယာနောက်ကံပဏကုဒိဇကရဏကမဝိဇေဣတိစေမတိပုဗ္ဗာဟုအာသဗ္ဗံသံဃာတံတုံယဝိဇေကတိကတံကရိယာရှိတံဗရာဟုအာဓာရကံသဗ္ဗရဏေတုံယဝိဇေသတိကကံကရိယာနောက်ကံခုနကုဒိဋ္ဌကရဏကမဝိဇေဣတိစေမတိပုဗ္ဗာနုအာသဗ္ဗကံသဗ္ဗရဏေတုံယဝိဇေသတိကကံကရိယာစိတ္တံပရာနုအာဓာရကံသဗ္ဗရဏေတုံယဝိဇေသတိကကံကရိယာနောက်ကံခုနကုအေနောက်ထံခုနကုနောက်ဌာနမှာခဏခုလို့ပြောတာဟုတ်လားဟဲ့ဒုရိယသဒ္ဒံဒီလိုမေးအဲ့ဒီစိကံအတိုင်းတော့ဒီလက်ခံမှာလည်းအဲ့ဒီစိကံပဲနော်ဗာရာဇိကံမှာလည်းအဲ့ဒီစိကံပဲနော်တခါပြောလိုက်ရင်တော့နှစ်ချမ်းဆိုင်ဆိုင်သွားတာဟုတ်ဒီမှာဟုတ်လားနမနှစ်ကလည်းဗာရာဇိကံနဲ့ဒီလက်ခံတစ်သက်တည်းပဲကဲဆရာဟုတ်ပြီလရာနီးကိုမေးတာအနုတ္တံဒီအဲတော့ကရိယာတန်စာပလာရီစုံသွားတော့ဆောက်လိုက်ုံပဲပေါ့ဗျာတဲလေးတခုတော့ဖြည့်ရောပေါ့နော်တဲလေးတခုတော့ဖြည့်ရောပေါ့ပထမဆုံးကတ္တကနှစ်ပုဒ်ဆိုတော့ပကတိကိုဥစားပေးရမယ်ဝါကြထဲမှာတော့ပကတိကနောက်ကနေတယ်ဝိကတိကရှိကနေတယ်ဒါမဲ့ထွက်တဲ့အခါပဂတိကိုဥစားပေးရမယ်။သူကအထေကိုတရဝတ္ထုဖြစ်နေတော့ပင်ကိုဝတ္ထုပြောင်းမှုမပါခိုင်နေရာမပါကဲပဂတိအပြောင်းလဲမရှိတဲ့အထေကိုတရကတ္တာအဲ့တော့ဟောတိကနေပြီးတော့မှပါဝစနံကိုထည့်ရမှာထတ်တော့ဆတ်ဆတ်တုံးကအသုံးအနှုန်းလေးကိုထည့်ပါပါဝဇနံကတိဝေနေပဇယဘောတိနိုင်ဘုဒ္ဓအပိတိတိဥပ္ပါဆိုတာအာချက်ကရိယဝါစကတိအာချက်ကရိယဝါစကတိဝါစကဟောတိကဝါစကပါဝဇနံကဝိသလို့ခေါ်တယ်နော်ဟောတိကကတုဝါစကကရိယပါဝဇနံကကတုဝိသကရိယကဟောအပ်တဲ့ဟောခံရတဲ့ကတ္တသရာသုံးနှုန်းတိကျဆိုရင်ဟောတိကကတုဝါစကကရိယာပါဝဇဏကကတုဝဆာကတုဝဆာပကတိကတုဝဆာပေါ့အဲ့ဒါကိုလွယ်လွယ်သုံးရင်ဟောတိကကတ္တိကတ္တာအတ္တအတ္တိဒီကတ္တိကတ္တာရှိတော့ပေါ့ကတ္တိလို့လွယ်လွယ်သုံးတယ်ကတ္တာအတ္တအတ္တိဒီကတ္တိကတ္တာရှိတော့ကရိယာဟောရောလေကတ္တဝလေကတ္တလိုပဲရိုးရိုးသုံးလိုက်တဲ့ပဂတိကတ္တမနောဝိသဝါစကားကြရင်ဟောတိကကတ္တဝါစကားကရိယာဘာဝဇဏကပဂတိကတ္တဝိသအဲဝိသနေဝါစကားလေနာမလေးတိတိကျကျပြေးတယ်မှာနော်
ဝါစကကအချက်ကရိယာကဟောတာသူကဝါစကကတားကကတားကိုဟောတာကတားကဝစ္စဟောခံရတာဟောတတ်တာကကရိယာကဟောတာကတားကဟောခံရတဲ့အ ਨੇ ဒါကြောင့်ကတားဟောကတားဟောဆိုကတားကိုဟောတာကိုပြောတာကတားဟောဆိုကတားကိုဟောတာကကရိယာဟောခံရတာကကတားပုတ်ဒါကြောင့်ကတားပုတ်ဒီဝစ္စကရိယာဒီကတုဝါစကအဲသူ့အသုံးနှုံးလေးတို့တို့တော့သုံးတော့ကတ္တကတိပေါ့တိတိကျကျသုံးတော့ကတုဝါစကနဲ့ပဂတိကတုဝိစ္စပေါ့ဒါဆိုရင်ဟောတိကနေပြီးတော့ပါဝဇဏံကိုထွက်ရမှာစိုက်ရမှထွက်ပါဝဇဏံကိုဟောတိမှာသွားဆက်ထားတာကိုသွားဆက်တော့ဆက်မှာပဲထွက်လို့ရမှာဘောမဆက်ဖက်နဲ့ထွက်လို့မရမဆိုင်မနဲ့မဆက်လို့မရဘူးလေဆိုင်မဆက်လို့ရမှာဘောဟုတ်တယ်မလားဗာဝဇ္ဇနာကဟောတိသွားတယ်ဆိုင်လို့လားအာဆိုင်နာဘောဆိုင်လေကတ္တကတိနေနဲ့ဆိုင်ရတယ်သာအဖဆိုင်လို့သာအဖဆက်ကြလို့ဘောဟုတ်လားဒါကြောင့်ဇဂအင်္ဂါအစီအပိုင်းတိုင်းပုဗ္ဗာနုတန်တွေကဟောတိအပရာနုတန်တွေကပါဝဇ္ဇနာဝိသဝဇ္ဇကကပုဗ္ဗာနုတန်တွေဝိစာကအပရဏုတ္တံဟောတိကနေပြီးတော့ပါဝဇ္ဇဏကိုသွားရမှာဟောတိကပုဗ္ဗဏုတ္တံဆိုအင်္ဂါလေးချက်နဲ့သွားမယ်ပါဝဇ္ဇဏကအပရဏုတ္တံအင်္ဂါ၈ချက်နဲ့သွားမယ်ဒါဆိုပြီးတော့ဟုတ်တယ်မလားဒါကြောင့်ဟောတိကနေပါဝဇ္ဇဏထွက်မယ်ဟိတုအဲ့ဒါနိဒသနာပဲညာဟောတိဟူသောဟောတိဟူသောပုတ်ဖြင့်ဒါကြိုင်းနေရဟောတိဟူသောပုတ်ဖြင့်တို့ကတော့ဟောတိပုတ်ဖြင့်ပါပဲဤသောဟောတိဟူသောပုတ်ဖြင့်ပုတ်ပဲဆိုဆိုပတ်ပဲဆိုဆိုမှန်တယ်တူတူပဲပုံနဲ့ပတ်ဟာတူတူပဲပုတ်ဆိုလည်းပဋ္ဌာကလာတာပဲပတ်ဆိုလည်းပါဌာကလာတာပဲပရနဲ့ပါဌာဟာတူတူပဲဤသောဟောတိဟူသောပုတ်ဖြင့်ကတ္တိကိုဝါကတ္တဝါဇကကရိယာကိုသရာလုံးလုံးနဲ့အတိအကျသုံးထားလိုက်ကတ္တိကိုဒါလွယ်လွယ်သုံးတာဝါကတ္တဝါဇကကရိယာကိုအဲ့ဒါကံနိတကရဏကမ္မဩကံကမ္မနော်ဝိသေရကရိယာဝိသေသနာကောပကာလကရိယာဝိသေသနာကတ္တိကိုဝါကတ္တဝါဇကကရိယာကိုပြကြည့်၍အဲ့ဒါဘုပ္ပကလာကရိယာဝိသေသနာ၄ချက်စုံသွားပြီနော်အင်္ဂါ၄ချက်စုံသွားမှာအတိအကျနော်ဘာမှမကြံစီရဘူးနော်ရှင်းတော့လည်းမလွဲစီရဘူးနော်ဤသို့ဟောတိဟူသောပုဗ္ဗေကတ္တိကောဝါကတ္တဝါဇာကရိယာကိုပြကြည့်၍ဘုပ္ပနုတ္တံပြီးသွားပြီဟောအပရဏုတ္တံပါဝဇဏံဖက်ကိုသွားရတော့မယ်သူကအပရဏုတ္တံအင်္ဂါ၈ချက်အာတံပံကံတံပရံနှင့်တုံလျံဝိသေတထွေကကံကရိယံရှစ်တံပရနုအာယခုအခါ၌ဒါအာဒါရပဲညာယခုအခါ၌တံပံထိုကတ္တိဤဝါထိုကတ္တဝါစကကရိယာဤကတ္တိကလွယ်သုံးတာဟောကဝါစကကွဲအောင်သုံးတာထိုကတ္တိဤဝါထိုကတ္တဝါစကကရိယာဤအဲ့ဒါကတံပံပြအာတံပံကံပကတိကတ္တာကိုကတ္တာနှစ်ပုတ်ဖြစ်နေတော့တပုတ်ဆက်ဆိုတပုတ်ထက်ဆိုကတ္တာကိုသတိပြီးသွားတပုတ်ထက်ဆိုကတ္တာကိုအနတ္တတတ္တုကံကိုဝိသေသနာပေါ်လို့ရင်ပါဝေသနာကိုတပုတ်ထက်ယူပြီးတော့ကတ္တာကိုလည်းလုပ်နိုင်တယ်ပကတိကတ္တာကိုဝါပကတိကတ္တုဝိသကိုကတ္တာကဝိသကရိယာကဝါစကပဂတိကတ္တကိုဝါပဂတိကတ္တဝိသကိုအဲ့ဒါကကံညာအာတံပံကံတံပဒံနဲ့တုမထပြခြင်းငါအဲ့ဒါတုမထသံပရံပဲဗျာသံပရံနဲ့တုံလျာဝိသေတုံလျာဒိသနာဝိသေနာသောအလိုရှိတော်မူသောအဲ့ဒါတုံလျာဒိသနာဝိသေနာပဲအလိုရှိတော်မူသောတထွေကကံကတ္တအထကထာရှာတိအရကတ္တပဲဒီပဲ
ကတာနော်အာထကတာဆရာဒီဒီကကံနောက်တကံလာပြန်ပြီပါဝဇနာဝသောပတ်ကိုပတ်ကိုပဲဆိုဆိုပုတ်ကိုပဲဆိုဆိုရတယ်နော်ဟောဒီဝသောပုတ်ဖြင့်ဟောဒီဝသောပတ်ဖြင့်စက်တရောဆိုပတ်ကိုပုတ်ကိုစက်တရောဆိုပါဝဇနာဝသောပတ်ကိုဒါကံကရိယံဆိုကရိယာဤလို့အနေပေးရတယ်နောက်ပိုင်းကျလွယ်လွယ်ကျမိတ်ပဲဆိုမှာပါအခုတော့အစမလို့ကရိယာပြည့်စုံအောင်ဆိုလိုက်မိတ်ဆိုတော်မူ၏ပါဝဇနာဝသောပတ်ကိုမိတ်ဆိုတော်မူ၏အနုတန်ရဲ့ထွက်များမှာအိဗယ်မပြန်ရဘူးဗျာကဲအထွက်လေးမျိုးမှာနော်လူသောပု္ပ္ပာပြည့်ရလေးမျိုးမှာအနုတ္တန်နဲ့နဲ့ဘိယာစကားနှစ်ခုကအမေးသဘောမပါတဲ့ကြောင့်အဓိပ္ပာယ်မပြန်ရဘူးအဓိပ္ပာယ်ပြန်လာမေးတာဖြေတာပါပဲဘုရားနဲ့ဇောရဏကအမေးသဘောပါတဲ့ကြောင့်အမေးကိုဖြေတဲ့အနေနဲ့ဒိဗေကလို့ဒိဗေပြန်ရတယ်ဒိဗေပြန်ရမလို့လို့မှားမထားရင်ဒိဗေပြန်ရတယ်ဒိဗေမပြန်ရမိုက်ရော့တယ်အနုတ္တန်တို့ဘိယာစကားတို့ကအမေးသဘောမပါတဲ့အတွက်အမေးကိုဖြေတဲ့ဒိဗ္ဗေမျိုးရေးကြရမလို့ဒါကြောင့်နုပိနှသွဲမင်းမချဲဒိဗ္ဗေမပြန်ရအနုတ္တန်နဲ့ဘိယာစကားအမေးမပါတဲ့အတွက်ဒိဗ္ဗေမပြန်ရပါဘူးဒိဗ္ဗေပြန်တယ်ဆိုတာကိုမေးတာကိုဖြေတာပါနုပိနှသွဲမင်းမချဲဒိဗ္ဗေမပြန်ရပုစ္ဆောနှစ်သွဲအမေးချေဒိဗ္ဗေပြန်ဆိုရပု္ပ္ပာနဲ့ဘိယာစကားအမေးသဘောပါတာကိုအဘယ်နည်းဆိုဟောဒီမှာပါလို့ဖြေတဲ့အနေနဲ့ဒိဗ္ဗေပြန်လာပေါ့ဗျပု္ပ္ပာနှစ်သွဲအမေးချေဒိဗ္ဗေပြန်ဆိုရအနုတ္တနဲ့ထွက်ခိုင်းရင်ဒိဗ္ဗေပြန်ကြရမလို့ဘိယာစကားထွက်ခိုင်းရင်ဒိဗ္ဗေပြန်ကြရမလို့ရေးကြရလဲမလို့နော်ပု္ပ္ပာလူသောရဏပြီတော့မေခွန်းထဲမှာလက်တဲခွန်းလေးနဲ့ဒိဗ္ဗေပြန်ရမလို့ဆိုပြန်ဖို့မလိုတော့သူကဘာမှမမှားဘူးဆိုရင်ပြန်ကိုပြန်ရမှာဘာလို့လဲမေးတာမဖြေဘဲနဲ့ဘယ်ကြည့်လဲပြေဆုံးမှာလဲဗျာနော်မေးတာဖြေရမှာပေါ့ဗျာဟဲ့ဒီလာဇာယဤသောဟောဒီဘူသောပေါ်ဖြင့်ကတ္တိသောဝါကတုဝါသကကရိယာကိုပြပြီးလေယခုအခါနာသောတတ်သည်ဝါထုကတုဝါသကကရိယာဤပတ္တိကတာကိုဝါပတ္တိကတုဝဇာကိုပြခြင်းငါလူကြည့်တော်မူသောအတ္တရာဇာသည်ပါဝဇနံဥဒောပတ်ကိုမိတ်တော်မူ၏အဲအဲ့ဒါပဲနော်သူကအစီအပန်းလေးတည်းဘာမှမကြံရောက်သူ့အစီအပန်းလေးတည်းဒါစီကံတရားရေးထားတဲ့စီကံတရားဖြည့်ဆို့ထားတဲ့အနုတ္တန်လေးထွက်ပဲလို့မှတ်တာစီကံတိတိကျကျနဲ့ထွက်ထားတဲ့စကားအစီအပန်းတိတိကျကျနဲ့ထွက်ထားတဲ့အနုတ္တန်လေးထွက်ပဲလို့မှတ်တာဟဲ့ဒုရိယအဲမင်းဆိုတော်မူ၏နောက်တက်နောက်ပိုင်းကျတော့မင်းလို့လုံးပါပါနေပြီဟုတ်လားမင်းမတော်အစမလို့တရိယာကိုဆုံးပြီဆိုလိုက်မင်းဆိုတော်မူ၏ခတ်တာတော့မခတ်ပါဘူးပြောတော့လဲရေးတဲ့အခါအမှတ်တမဲ့လွယ်တယ်ဟဲ့ဆိုကြမှတ်တမဲ့ဆွွှွှွှမရေးမိဖို့လွတ်တန်နေအင်္ဂါရက်နဲ့အညီတေချာပြီးပြည့်စုံတော့ရေးဖို့လက်ကျင့်နေတာနော်မနောရှာရေးနေပြီပါပဲကွာရှာရေးနေပြီစကားပြောနေပြီဟောနေပြီသာစေပန်းရဲ့အချိုးကြကြရည်တဲ့ဖို့ပြောတဲ့ဖို့ဟောတဲ့ဖို့လက်ကျင့်တဲ့ဥစ္စာပါဆရာကြတာစကားပြောတင်တဲ့အတန်းပါပဲမောင်ကတော့စကားပြောတင်တာတပည့်တော်တို့အမေတင်ပြီခင်ဗျအမေတင်ချက်တကစကားအစေပန်းနဲ့မမိသေးပါဘူးအဖေကလည်းတင်တာပဲခင်ဗျဩအဖေတင်တာလည်းစကားအစေပန်းကမမိလာသေးပါဘူးမူလရန်နေကောင်လည်းသင်ပြီးဘုရားဆရာရောဗာရီရောညာရောအဆုံးပဲပါဠိလောက်စည်းကမ်းတကြမရှိသေးပါဘူးပါဠိကအမှန်စည်းကမ်းတိကျတဲ့ဥစ္စာပါလားဘုရားရှင်ရဲ့နှုတ်တော်တွေစကလုံးတွေအလွန်စည်းကမ်းတိကျတာမို့လားသူဟုတ်လားခိုင်းဆိုရဟုတ်ပြီတခါကတ္တတပုတ်ပြန်သေးတယ်နတိတသတ္ထုကံသူကတော့ဝိကတိဝိကတိဟာကရိယာမှာမသုံးရဘူးနော်ကတ္တမှာပဲသုံးရတယ်နော်တ
ဤတော်ဟောတိဟူသောပတ်ဖြင့်ကတ္တိဘဝကတ္တဝါဇကကရိယာကိုပြပြီးရေခုအခါ၌တောကတ္တိဤဝါတုကတ္တဝါဇကကရိယာဤဝိကတိကတ္တဘဝဝိကတိကတ္တဝိသကိုဒါလေးပဲပကတိဉာဏ်မှာဝိကတိပြောင်းတာဒါလေးရှိတယ်ကရိယာမှာဘာမှပြောင်းကြတာမရှိဘူးဝိကတိကတ္တဘဝဝိကတိကတ္တဝိသကိုပြခြင်းကအလုံးရှိတော်မူသောအတ္တဝတ္တရှားသည်အနတ္တိတသတ္ထုကံဟူသောပက္ခမိန်တော်မူ၏မိန်ဆိုတော်မူ၏ဒါလေးပဲဗျာပကတိနေရာမှာဝိသုဒ္ဓိပကတိဝိသုဒ္ဓိကတ္တမှာသုံးရမယ်အတော့နှုံးတာဖြစ်တယ်ကရိယာမှာသုံးဖို့မလိုပါဟဲ့သံတော်ပါဒနတ္တိတသတ္ထုကံဤသောဟောဒီဟူသောဘုရားတတ္တိကိုဝါကတုဝါဒကကရိယာကိုပြာပြီး၍ယခုအခါ၌ဒုက္ကတိဝါဒုက္ကတိဝါဒကကရိယာယိဝိကတိကတ္တဟုဝါဝိကတိကတ္တဝဇ္ဇာဟုပြခြင်းသာအလိုရှိတော်မူသောအတ္တရာဇာတိအတ္တရာဇုကံဟုသောနတ္တိတနတ္တရာဇုကံဟုသောဘဂဝုမိန်တော်မူ၏ဟာသူပိနှစ်သွယ်မင်းမချေဒိဋ္ဌိမပြန်ရအိဗံမပြန်ရဒီမှာပြန်ဖို့လည်းမလိုဘူးဒီမှာပြန်တာမေးတာကိုဖြည့်ခြင်းသာဖြစ်တယ်ဟဲ့ဧတကပါတော့နဲ့စကားလုံးနဲ့ကြောကြောသွားတယ်ကဲဆိုလိုက်ကြောဟဲ့ဟုတ်တယ်နာတိတသတ္တုကံဝိပိသနာပေါ်လို့ပြီးတော့နာတိတသတ္တုကံမြေမလွန်တိတော်ဆရာရှိတိသားလင်းဖြစ်တော်ဘာဝဇနာမြတ်တော်ဆရာတော်တီးတော့အဲ့လိုပဲရင်တော့သူကဝိသေသနာလုပ်လိုက်ရင်ဘာဝဇနာကတ္တတဘုတ်ထဲလောက်ပြီးတော့ထွက်ရံလဲဟုတ်တယ်မှန်တယ်လို့စိတ်ထဲမှာညာလေးနဲ့မှတ်သားပါနော်ညာလေးနဲ့မှတ်ထားအဲ့ဒါလုတ်တရင်ဒီပြင်အာနိယမနေယမပါတယ်ဝကြရဲ့လုတ်တတ်သွားပြီနော်လုတ်တတ်သွားပြီဟဲ့တိလာဇာယကာကြီးဝကြမှာဗရာဏကောက်ပြီးတော့ကတ္တဘုတ်တို့ဒါနိနုတန်နဲ့ထွက်မဲဟာကာကြီးဝကြမှာကာတိဝဇာ၌ဗဒနာကဝိသတိကြီးအဟုတ်တယ်ယတနှစ်ဖြာရှုံးလင်းယတမှာလူရင်ကောက်အေးတံကလည်းတနဲ့တူတူပဲကိုရနောက်ကယံအန္တရတပေယုံသူကအာနိယမအဲ့ဒီမှာပါတဲ့ကိရိယာကဗဒနာမဟုတ်ဘူးအတံဆိုတဲ့နေယမကသမတ်ထားတဲ့ဌာနံကောပဏိတံဝိသတိသူထဲမှာပါတဲ့ကိရိယာကဗဒနာဖြစ်တယ်ကောလည်းပေါ့ဒီဝါကြာနာရာနာကဝိသတိတိဒေဝကဒေဝကရှိသည်ဖြစ်ဟူသောရှိသည်ဟုတ်ရောဒေဝကရှိဟူသောဆာဆမ်းနဲ့ဣတံငါဒီဣတံဌာနဣတံဌာနငါဒီဝိယနာပေသောကြောင့်ဝိသတိနာတုံးရေအေးပြဖေရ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 အဲ့ဒါတုံးလဲလင်ကမလဲတာဣဒံသာမင်္ဂာဒီရေနပိသောကြောင့်ဝိသတိ၌ဝိဒာတေယာပိဝိဒာတေယာပိဟုတ်တယ်ဒီပါရီယာပိစီရေရတာရှုဝိဒာတေယာပိစီဒီဘုံသွားသောအာချကရိယာဝါသကာဒီဟောအပ်သောဟုတ်တာကတ္တာဝိသတိကဒုက္ကတာယကရိယာဝါဒုကဒါဘုဟောတောအာဇကိယဝသကာဒိနိစာယေအဟုတ်ပြီဣတံနဲ့ဌာနံကိုခွဲဖို့မရပဲရတယ်တပ္ပနာဘုဟာဝိဒေသနာပဲဣတံဤသို့ဣတံထို့သို့သဘောရှိသောဌာနအကြောင်းတည်းဝိသတိရှိ၏ဆိုရဲ့ဣတံမပါဘဲနဲ့ဌာနံလည်းရတယ်နော်ဣတံကဝိဒေသနာထားပြီးဣတံထို့သို့သဘောရှိသောဌာနအကြောင်းတည်းဆိုရဲ့ဣတံမပါဘဲနဲ့လည်းဟဲ့လို့ရတယ်လို့မှတ်ပါတွေ့လေတွေ့လေရှင်းသွားတာပါဟုတ်လားပြန်လို့ပေါ့ကာဒီဝဇာနာယောမိဇောရောမူဤအဲဟုတ်ပြီဒီပဂတိဝိကတိမလိုတော့ဘူးနော်ခေါ်တော့ဘူးရတယ်ဟဲ့ဇတိလာကာဒီဝဇာနာဗရဏကာဒီဝဇာနာဒါနာကဝိသတိတိရှင်ကာရှင်ဝေယောဆက်ဆန်းဝိသတိကဝိဒါဒယံပစ္စည်းဟဲ့ဆက်ဆက်ပါသမဝိသတိကဣဒံသာနာနာတုတ်တိတုတ်တိလုံးနဲ့ဇတိလာတော့ယသိပီပီဆုံးတင်ရလျှောက်လို့တဲ့ဣဒံသာနာမှာပြီးပြီးအနေသေးတော့ဝိသတိကတည်ရရင်ဣဒံသာနာနဲ့တွားလို့တာ
ဒေနာဌာနငါဒီဝေနမေသောကြောင့်ဝိသတိနာဒုဒဒရာပြည့်စီဒီဝါဟူသောသောအစကရိယဝါသံပါတိဘောအားသောဟောတာကန္တာဝိသတိကာဒုက္ကတိုက်ကရိယဝါသုကတောဟောသောအစကရိယဝါသံပါတိစာဣဟောလေကမေဤသောဝိသတိဟူသောတတ်ခြင်းဆိုပါတပ္ပသဗ္ဗံကတိယောဝါကတိဝါသံကဒိယောကိုပြာပြီး၍ယခုအခါ၌သောကတိဝါသောကတုဝါသံကတိကေဝါသောကတုဝါသံကတိယေရဏောကိုဟေးသောကတုဝါသံကကတုဝါသံကကရိယာဤကံတော်ကိုဝါဝဆောကိုပြာကတုဝဆကတုဝဆကတုဝဆကိုပြာခြင်းမှာလူရှိတော်မူသောအထာကရဇယတိဝိသတိဟူသောဟာဟုယသိကြီးတော်လည်းမေဒေတာဏံတော်ကပါကိုမေဆိုတော်မူ၏ယသိကြီးစတတ်ပြီကွာယသိကြီးစတတ်ပါပြီဟောဟာခပ်ပါဘူးဟဲ့တဏျာနိယတဏ္ဍာလုံထိသွားပြီဟဲ့မခက်တာတွေကြောက်ပြီးတော့ကောင်းထဲလျှောက်ပြီးတော့ခက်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 ကြီးလျှောက်မထဲနဲ့ဟာတတော်ပြီ